အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်တို့ရဲ့ Tor One Computer Hardware Network Training and Solution Center မှာကြိုဆိုပါတယ်ကျွန်တော်နာမည်ကျော်စိုးပါခင်ဗျာဒီနေ့ကျွန်တော်တို့ Lesson 20မှာသင်မဲ့သင်ခန်းစာက Windows 10အခြေခံသုံးမျိုးဝင်နေသင်ခန်းစာအပိုင်းနှစ်ဖြစ်ပါတယ်เนาะဒီမှာကျွန်တော်ရင်းလို့ပြောမှာက Okay ကျွန်တော်လိုက်ကြည့်အောင်เนาะရင်းလို့ကျွန်တော်ပြောမှာကဘာပြောမလဲဆိုရင်File Extension တွေအကြောင်းကျွန်တော်ပြောပြမယ်เนาะfile extension ပေါ့ဗျာเนาะဒီမှာကျွန်တော်တို့ဥပမာဆိုရင်ဒီမှာပေါ့ mmtyping.png ပေါ့เนาะဒီအောက်ကစာလေးပြပါเนาะဘာလို့မို့ပေါ့ဒီကောင်လေးပေါ့เนาะအဲ့ဒါလေးဆိုရင်ကျွန်တော်တို့ဒီလိုပြောလဲဆိုရင်ဒီမှာ mmtyping typing mmtyping.png ဟုတ်ပြီနော်အဒီမှာဆိုရင်ကျွန်တော်တို့ mmtyping ဆိုတာကဘာကိုပြောရလဲဆိုရင် mmtyping ဆိုတာကကျွန်တော်တို့ဟိုပြောတာပေါ့file name ကိုပြောတာနောက်က .png ဆိုတာ file extension ကိုပြောတာ file name ရယ် file extension ရယ်ရှိတယ်ရှေ့က mm typing က file name နောက်က .png ကကျွန်တော်ဘာလဲဆိုရင် file extension file name နောက်က .png က file extension file extension အဲ့တော့file นี่ก็อันตรายရှိတယ်ဓာတ်ပုံ file นี่ရှိတယ်ဗီဒီယို file นี่ရှိတယ် AZ file นี่ရှိတယ် Word file นี่ရှိတယ်စသဖြင့်ပေါ်ရှိကြတယ်ဟုတ်ပြီเนาะအဲ့တော့ဒီဓာတ်ပုံ file นี่ဆိုရင်ကျွန်တော်တို့ဒီ photo file ပေါ့ဗျာဓာတ်ပုံဓာတ်ပုံ file นี่ဆိုရင်ကျွန်တော်တို့ဘာနေနဲ့စုံလဲဆိုရင် extension ကကျွန်တော်တို့.png ရောเนาะ.ခုနကဓာတ်ပုံ file .png ရော .jpg ရောဒီမျိုးစာတီပြေဒီကောင်းနေနဲ့ဆုံးကြမယ်ကျွန်တော်တို့ဒီဗီဒီယိုဖိုင်ပေါ့ဗီဒီယိုဆိုတာကရုပ်လဲလာတယ်အတန်လဲလာတယ်เนาะအဲ့ကောင်ဆိုရင် .mp4 เนาะ.mkv စာတီပြေကျွန်တော်ရှိကြတယ်ဒီပို့ပြီးတော့တိတိကျကျအများကြီးကြည့်ရင် format factory တဲ့မှာကျွန်တော်ပြမယ်audio video file ဆိုရင် mp4 လို့ mkv လို့เนาะစသဖြင့်ရှိတယ် audio file ဆိုရင် mp3 လို့ wma လို့ဒီကောင်လေးရှိတယ် picture ဆိုရင် jpg လို့ png လို့เนาะ bmp လို့စသဖြင့်ဒါဆိုရင် .ifi extension တွေကဒီလိုရှိကြတယ်ကျွန်တော်တို့ခုဒီ word file တွေပေါ့เนาะ microsoft เนาะ word file ဆိုရင်ကျွန်တော်တို့ဘာနေနဲ့ရှိတယ်ဆိုရင်.doch အခုဆိုရင်ကျွန်တော်ဖွင့်တာ Microsoft Word လေဒီမှာကြည့်ပေါ်ဆုံးမှာဒီလား Windows 10 using .doch ဒါ .doc ဆိုရင်ဒါဆိုရင် Microsoft Word file Microsoft Excel file ဆိုရင်ကျွန်တော်တို့ဘယ်လိုလိုက်လဲ .hlsh နဲ့လာရင်တော့ဘိုင်းပေါ့နော် .hlsh ဥမာအနည်းဆက်ဆုံးမြင်အောင်ပြမယ်ဆိုရင်excel file ဆိုရင်အဲဒီမှာ excel ဒါဆိုရင် excel file နောက်က .xnsh ဆိုရှိရယ်เนาะရှိရ file name နောက်က file extension တော့ rename ပေါ့เนาะအပြင် rename နေပါရရှင်းပြမယ်အဲ့တော့ဒါ file extension နေ file name နေပေါ့เนาะအဲ powerpoint file ဆိုရင်powerpoint file ဆိုရင်ကျွန်တော်တို့ .ppdh နဲ့လာအများရယ်เนาะ .ppdh powerpoint file ဆိုရင် .ppdh နဲ့လာရဲဟုတ်ပြီနော်โอเคအဲ့တော့ဆိုတော့ပြောချင်တာအများကြီးပဲရှိတယ် file name တွေအများကြီးရှိတယ်เนาะ file name အများကြီးရှိတယ်အဲ့တော့ကျွန်တော်တို့တွေက file name ကိုတီးရမယ် file extension ကိုတီးရမယ် sorry file name ကိုတီးဖို့မလို့ file extension ကိုတီးဖို့လိုတယ်ဗောနော်โอเคရင်းတော့ကျွန်တော်ပြအောင်ဒီဟာဆိုရင်ခုနကဒီမှာဒီကောင်လေးဗောနော်ဒီကောင်လေးဆိုရင်ဓာတ်ပုံ file ကျွန်တော် png original ဓာတ်ပုံ file ဖွင့်လို့မရဘူးလားဆိုရင်ဖွင့်လို့ရတယ်အဲ့လောက်မှကျွန်တော် right click rename ပေါ့ကနာမည်ချိန်လိုက်တယ်ပေါ့အရှိက file name ကိုချိန်မယ် mm typing ကနေပြီးတော့ကျွန်တော်တို့
ဟိုဘယ်လိုချိန်မလဲဆိုရင် k s o dot 1 typing လို့ချိန်လိုက်မယ်နော် file name ချိန်လိုက်တယ်ရှေ့က file name ချိန်လိုက်တယ်ဖွင့်လို့ရလားဆိုဖွင့်လို့ရတယ်အဲဘယ်ချိန်ဖွင့်လို့မရတော့ဘူးလဲဆိုရင် right click rename နောက်က file extension ကိုကျွန်တော်ချိန်နိုင်မယ်ဒီမှာဒီဘာလို့လေးpng ကိုကျွန်တော်ကmp3 လို့ချိန်လိုက်မယ် if you change a file extension နဲ့ non the file might begin and use by you sure want to change yes ပေါ့ကွာချိန်လိုက်မယ်ပေါ့ဓာတ်ပုံ file ကို mp3 ချိန်လိုက်တယ်ဖွင့်လို့မရတော့ဟုတ်ပြီနော်ဓာတ်ပုံကဓာတ်ပုံပဲဖွင့်လို့ရမှာအဲဓာတ်ပုံကတော့ကျွန်တော်တို့ဒီဓာတ်ပုံဟိုမဲကျွန်တော်တို့ကအ PNG ဆို PNG ဓာတ်ပုံပဲဖွင့်လိုက်အဲ့လောက်မှာ MP3 ဆိုပြီးသွားချိန်လိုက်တော့ကျွန်တော်တို့သွားပြီးဖွင့်လို့မရတော့ဒီပြဿနာလေးရှိတယ်ဗောနော်ကြွရတဲ့သူကျွန်တော်တို့ဘာလဲဆိုရင် two file extension က two file extension နဲ့ကျွန်တော်ရှိနေဖို့လိုတယ်နော်အမူလတိုင်း PNG ဆိုပြီးတော့ကျွန်တော်ပြန်ထားလိုက်ပေါ်လာပြီဟုတ်ပြီနော်အဲ့တော့file extension ကိုချိန်လိုက်တဲ့အခါမှာ file နေရကျွန်တော်တို့ဘာဖြစ်သွားလဲဆိုရင်ဖွင့်လို့မရတော့တဲ့ပြဿနာတွေကျွန်တော်တို့ဖြစ်လာတယ်။အဲ့တော့တည်ရမှာကဒီ file တစ်ခုကဘာလို့ဖွင့်လို့မရဘူးလဲဆိုရင်ဒီ file က file extension ကသူ့ရဲ့ original file extension ကတော့ဒါမှမဟုတ်ချိန်ထားတဲ့ဟာလားအဲ့လိုမျိုးကျွန်တော်တို့သိဖို့လိုတယ်။အဲ့ကျွန်တော်တို့ရဲ့ရေးကြည့်တဲ့ဓာတ်ပုံတွေဘာတွေကိုသူများတွေကိုပေးမဖွင့်ချင်ဘူးဆိုရင်ကျွန်တော်တို့ဘာဖြစ်လဲဆိုရင်အဲ့ဒီ file extension တွေချိန်ထားလိုက်ပေါ့။အဲ့ဆိုရင်ဖွင့်လို့မရတော့ဒါတော့ကိုကတော့မူလငကိုမူလ file extension ကိုတော့ကျွန်တော်တို့သိနေဖို့လိုတာပေါ့နော်။အဲ့တော့ရလားဘာရောလာဟုတ်အဲ့တော့ file extension ကိုငါတို့နားလိုက်ဖို့လိုတယ်ဗောနော် file file နေမှာ extension နေရှိတယ်အဲ့ဒီသူ့ရဲ့ file extension တွေကိုသွားဖွင့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီဟိုကလုံးလုံးမရတော့ဘူးဗောနော်ဟိုဘယ် file မှာဖွင့်လို့မရဥပမာက az file ကိုဟို powerpoint extension သွားချိန်လိုက်ရင်ဖွင့်လို့မရတော့ဘူးเนาะအဲ့တော့ဒီ file extension နဲ့ပတ်သက်ပြီးတော့နည်းနည်းနားလိုက်ဖို့လို့ရနော်နော် file extension and file format အဲ့တော့ဒီ file ကဘာ file လဲဆိုတာသိဖို့လိုတယ် word file လားနောက်က extension ကိုကြည့်ပြီးခွဲတတ်ရမယ်နော်အဲ့တော့ code ကိုလေ့ကျင့်တာပါအဲ့တခါကြည့်ရင်တချို့ set တွေကအဲ့လို file extension တွေမပါဘူးရှိအဲ့ကြောင့်ဒီနေရာလေးမှာလေလို့နှိပ်လိုက်ပါမယ်လို့အဗျူးလေးရှိတယ်အဗျူးမှာဒီနေရာလေးမှာအမှန်ကြီးလေးပျောက်နေလိမ့်မယ်အဲ့လေးဆိုရင်ဒီ file name နေပဲပါတယ်ဟုတ်ပြီနော် file extension မပါဘူးအဲ့တော့ဒီမှာလေးကိုအမှန်ကြီးလေးချစ်လိုက်အဲ့ဒါဆိုရင် file extension ပါသွားလိမ့်မယ် folder ကြတော့ extension file folder ကြတော့ file မဟုတ်လို့ extension မပါဘူးနော် folder ကြတော့ file တော့ file extension ပါအဲ့ဒီမှာမပေါ်ဘူးဆိုရင်ဒီမှာလေးကိုသွားပြီးတော့ဒီဘက်ကိုရွှေ့လိုက်အဲ့ဆိုရင် extension ဒါရီက pptx ဆိုတာ word file နေအော် sorryAJ file name ဟုတ်ပါဘူး AJ file မှာတော့မာ PowerPoint file ပြောတာမှာနော် ABLA video နော်ဒီမှာ AJ ဒါဆိုရင် PowerPoint file နေဒါဆိုရင် AJ file ပို့သေးကြခြင်း right click နော် rename ကိုနှိပ်လိုက်အဲဒီမှာ .doc8 အဲဟုတ်ပြီနော်ဒါဆိုရင်ဒါပါ file လေးဆိုရင် doc ဆိုရင် word file ဟုတ်ပြီနော် okayHello hello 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 Okay အဲ့တော့ဒါဒီခုသင်ခန်းစာတော့ဒီဒါ file extension နဲ့ပတ်သက်ပြီးတော့ပြောပြရတဲ့သင်ခန်းစာဖြစ်ပါတယ်เนาะနောက်လာမယ့်သင်ခန်းစာမှာကျန်ပြီးတော့ထပ်တဲ့ဟာကျန်တဲ့ဟာထပ်ပြီးပြောအောင်เนาะ